ပြင်သစ်နိုင်ငံပြင်သစ် Alps တောင်တန်းပေါ်တပ်ဖို့ကြိုးစားရင်အသက်62နှစ်အရွယ်ဂျာမန်အမျိုးသမီးတဦးတောင်ပေါ်ကပြုတ်ကျသေးဆုံးခဲ့တယ်လို့ကယ်ဆယ်ရေးဌာနကပြောပါတယ်။ပြင်သစ်နိုင်ငံအရှေ့တောင်ပိုင်းကအမြင့်ပေမီတာ1800ရှိတဲ့တောင်ရဲ့ဆင်ကျင်လျှောတစ်ခုကနေအစင်းမှာအမျိုးသမီးကခြေချော်ပြီးမီတာ50ခန့်ပြုတ်ကျသွားခဲ့တာဖြစ်ပါတယ်။သူမပြုတ်ကျချိန်မှာအခြားတောင်တဲ့သမားတဦးနဲ့ကြိုးချိတ်ဆက်ထားပေမဲ့ထိုသူကတော့ပေးကင်းခဲ့လို့သိရပါတယ်။သူမပြုတ်ကျရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးနေတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။ဘာသာပြန်သူတီတောင်ဖြစ်ပြီးတင်ဆက်သူကျမမျက်စုခိုင်ပါ။